အားလုံးမင်္ဂလာပါနော်โอเคကျွန်တော်တို့တရင်းငွေသားသမီးတွေအတွက်တက်လာတာဆက်လိုက်ရအောင်လာပဲတပတ်တာမှာကျွန်တော်တရင်းငွေသားသမီးတွေကြီးစိုးနေတဲ့ကတ်နမိတ်ပုံရိပ်ပြောမယ်ဆိုလို့ရှိရင် the diva cat sorry the desk cat ကြားတယ်ဒီ the desk cat ဟာကျွန်တော်တို့စောင်းရှုံးခြင်းနစ်နာခြင်းငိုကြွေးခြင်းပူဆွေးခြင်းမိသားစုနဲ့ခွဲခွာရခြင်းဆိုတဲ့နမိတ်ပုံရိပ်ကိုဖော်ပြနေတယ်ဒါကြောင့်မလို့တရင်းငွေသားသမီးတွေရဲ့ဆယ်လပိုင်းဟာကိုယ့်အတွက်ခက်ခဲတဲ့ပင်ပန်းနဲ့ဖြတ်သန်းမဲ့အဲကျွန်တော်လာတလားလို့ကျွန်တော်အနေနဲ့ဂဏဦးသုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။ဒါကြောင့်တရင်ငွေသားသမီးတွေကကန်ဆိုးနေလားကန်ကောင်းနေလားပြောမယ်ဆိုရင်ကန်အစိုးဘက်ကိုဥတီပြီးသွားနေတယ်။တို့ကြောင့်မိတ်ဆွေတို့လူမှုရေးတွေစီးပွားရေးတွေအိမ်တော်ရေးတွေမှာအစအစရာသတိထားပြီးတော့နေထိုင်သင့်တဲ့အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်။ဒါကတော့ကတ်ရဲ့နမိတ်ပုံရိပ်ကိုဖော်ပြပေးခြင်းဖြစ်တယ်။ဆက်လက်ပြီးတော့ကိုယ်ပိုင်လုပ်ငန်းခြေနဲ့ပတ်သက်ပြီးတော့ဟောကြားပေးချင်ပါတယ်။ကိုယ်ပိုင်လုပ်ငန်းတွေမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေတူတူတယောက်တည်းလှုပ်ဆောင်တာတည်းဆက်လို့ရှိရင်အစုအဆက်ရှယ်ယာနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့နေရာမှာပုံမှန်ပြီးတော့အားကောင်းနေတတ်ပါတယ်။ဒါကြောင့်မလို့လုပ်ငန်းလုပ်တဲ့အခါမှာစက်သူရှယ်ယာတွေနဲ့ပတ်သက်ပြီးတော့လုပ်မယ်၊တိတက်နားလည်တဲ့လူတွေနဲ့တိုင်ပင်ဆွေးနွေးပြီးတော့လှုပ်ဆောင်မယ်ဆိုရင်တနင်္ဂနွေသားသမီးတွေအကျိုးစီးပွားခေါင်းတွေရရှိလာမယ်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။မိမိဘက်ကလှုပ်ဆောင်ရရှိတဲ့လုပ်ငန်းကိစ္စတွေကိုအမြဲတမ်းကိုယ့်တဘောကိုယ့်စန္ဒနဲ့လှုပ်ဆောင်တာမျိုးမဟုတ်ဘဲနဲ့တိတက်နားလည်တိုင်ပင်ဆွေးနွေးမယ်ဆက်သူရှယ်ယာပြုလုပ်မယ်တိုင်ပင်ညှိနှိုင်းပြီးလှုပ်ဆောင်မယ်ဆိုရင်လုပ်ငန်းမှာဆုံးရှုံးနစ်နာမှုနည်းမယ်ဆိုတဲ့အခြေအနေအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းတယ်။နောက်တစ်ခါကိုယ်ပိုင်လုပ်ငန်းကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းမှာအခဏကျွန်တော်ဆက်သူရှယ်ယာနဲ့ပတ်သက်ပြီးလှုပ်ဆောင်မှာပြောတယ်တို့တော့ကိုယ့်ရဲ့မိသားစုတွေနဲ့မလှုပ်ဆောင်ပါနဲ့နော်ကိုယ့်ရဲ့ညီကိုမောင်နှမကိုယ့်ရဲ့ဆွေမျိုးတိုင်းဝိုင်းရည်နဲ့လုံးဝလုံးဝဆက်သူမလှုပ်ဆောင်ပဲနဲ့တစိမ့်နေနဲ့ကျွန်တော်တို့လှုပ်ဆောင်ပါအတဇိမ့်တော့ကိုဆွေမျိုးမဟုတ်ဘူးကိုအတိုင်းဝိုင်းမဟုတ်ဘူးတခြားကိုတငယ်ချင်းပေါင်းသွင်းမိတ်ဆွေရတယ်အဓိကဆွေမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့ဘာမှဆက်သူရှယ်ယာမလုပ်နဲ့အချင်းများရလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခါငွေကြေးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့တနည်းလားသားသမီးတွေကျွန်တော်အနေနဲ့ကိုယ့်ရဲ့ငွေကြေးရည်နဲ့ပတ်သက်ပြီးဆုံးရှုံးနစ်နာနေတဲ့အချိန်အခါကာလကိုဖော်ပြရမယ်ဆိုလို့ကိုယ့်ရဲ့အိမ်တွင်းရေးအိမ်တော်ရေးအိမ်မှုကိစ္စတွေမှာငွေကုန်ကြေးကြအမှန်တန်များနေတတ်ပါတယ်အိမ်မှာလိုလာတဲ့ပုံမှန်ပြီးတော့ငွေကြေးတွေတုံဆုံးနေတာမျိုးတွေဖြစ်ပေါ်တတ်တယ်အမအိမ်မှာလူနေထိုင်မကောင်းဖြစ်တာပဲဖြစ်ဖြစ်ပေါ့ဗျာအိမ်မှာရှိနေတဲ့ကားပြင်ရတာပဲဖြစ်ဖြစ်အဲကျွန်တော်အိမ်ဆောက်တာထင်တာအထက်ပုံကုန်သွားတာဖြစ်ဒီအိမ်တော်ရေးကိုယ့်ရဲ့အိုးအိမ်ကိစ္စတွေမှာငွေအမတန်လေးအဲကျွန်တော်တို့ဆုံးရှုံးနေတာမှုကြီးများနေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်အဓိကကိုယ့်ယူဘောက်ကကိုယ့်ရဲ့မိသားစုချစ်နေတာကိုတောပြီးတော့တွေ့ရပါတယ်တစ်ဖက်မှာစီးပွားရေးရတဲ့ငွေရှာမယ်လုပ်ငန်းကိစ္စအနေနဲ့ပတ်သက်ပြီးငွေရှာမယ်ဆိုတဲ့အပိုင်းမှာတော့တနင်္ဂနွေသားသမီးတွေကအားကောင်းနေပြီးတော့ဒီမိသားစုရေးရအိမ်တော်ရေးကိစ္စအနေနဲ့ပတ်သက်တဲ့အပိုင်းမှာတော့တနင်္ဂနွေသားသမီးတွေငွေချေးထင်လာတာတည်းပုံမှန်ပြီးတော့အဲကျွန်တော်တို့နားနေတတ်ပါတယ်အဲ့ဒါလေးကိုတော့နည်းနည်းဂရုစိုက်ပါကိုယ့်အိမ်မှာရှိနေတဲ့ပစ္စည်းတွေအသေးချာကင်တွယ်ပြီးတော့ဟိုဖြစ်မယ်အိမ်မှာကြက်မကြီးညံ့နေတဲ့လူရှိရဆိုလို့ရှိရင်တိတိကျဆောက်ရှောက်ပါမလိုလားအဲ့အိမ်မှာသုံးစိတ်ကြီးပုံများနေမယ်နောက်ဆုံးထွက်ကြပြီကြံပြန်ထွက်လိုက်မယ်เนาะအဓိကအိမ်ပါပဲကျွန်တော်တို့အားနေနေတော့တွေ့ရမယ်โอเคဆက်လိုက်ပြီးတော့ကျွန်တော်ကျမ်းမာရေးကိစ္စရည်နဲ့ပတ်သက်ပြီးတော့ဟောကြားပေးရှင်ပါတယ်တနင်္ဂနွေသားသမီးတွေလာမဲ့တပတ်တာမှာအစားတောက်မှားရမှုကြောင့်ဝန်းချော့ဝန်းပြတ်ဖြစ်တတ်ပါတယ်เนาะဒါကြောင့်အစာစိတ်တင့်တာမျိုးတွေအစားတောက်မှားရတာမျိုးတွေဖြစ်တတ်ပါတယ်เนาะအဲ့တော့အစာတိတ်ပြီးတော့မကျူးပါနဲ့ကိုယ့်ရဲ့ကိုယ်နဲ့တဲ့တဲ့အစာတောက်တွေကိုယ်နဲ့မတဲ့တဲ့အစာတောက်တွေချင်းချင်းသုံးဆွဲပြီးတော့အာစားသုံးပါယာဒီနဲ့ပတ်သက်ပြီးတော့အခုဆိုရင်မိုးယာဒီကျွန်တော်ဝေါ်ရှော့ဝေါ်ပြတ်ဖြစ်တာမျိုးလည်းဖြစ်တတ်တယ်နောက်တစ်ခါတွေးတိုးတွေစီးကြိုတွေနှလုံးတွေအာကျွန်တော်တို့ရှိနေတဲ့လူတွေကလည်းကိုယ့်ရဲ့အစာတလုံးကြောင့်ကိုယ့်ရဲ့စိတ်ဆန္ဒတစ်ခုကြောင့်ပေါ့နော်ကျမရေပူဆိုးသွားတာတွေအားနေသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့အနေထိုင်အစာတောက်တွေစင်ကျင်ပေးမယ်ဆိုရင်လည်းကျမရေကအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးချင်တယ်အိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့မိသားစုအချင်းချင်းကြားထဲမှာနားလည်မှုသဘောထားချင်းကွဲလွဲမှုတွေအတွေ့အကြုံလာတတ်တယ်။ကိုယ့်ရဲ့စကားဩဇာအာဏာကိုယ့်ရဲ့အိမ်တော်ဘက်ပေါ်မှာလွှမ်းမိုးမှုအားနေပါတယ်။ဥပမာကိုယ့်ယောက်ျားပဲဖြစ်ကိုယ့်မိမပဲဖြစ်ကိုပြောမယ်ဆိုလို့ရှိရင်ပြောမပြီးဆိုမပြီးဖြစ်တတ်တယ်။နောက်တစ်ခါကျွန်တော်ဒီအိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်ပြီးလင်မယားတာပြောတာလင်မယားအချင်းချင်းတွေ့ဆုံချိန်နဲတယ်၊ကြည်နူးချိန်နဲတယ်။လင်မယားအတူလို့တူလို့ကိုလို့ကိုလို့လုပ်ငန်းကိစ္စလူမှုရေးကိစ္စမိသားစုကိစ္စရည်နဲ့အချင်းကုန်နေတတ်တယ်။အဲကိုယ့်ရဲ့အိမ်တော်ပဲစီရနေစဉ်စင်နာမှုယူရမှုအဲကျွန်တော်တို့ဖေးမမှုတွေပျောက်ဆုံးနေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်အိမ်တော်တော့ရှိတယ်လင်းတော့ရှိတယ်ဒါပေမဲ့အဲ့ဒီအိမ်တော်ရဲ့ family feeling ပျောက်ဆုံးနေတယ်ပေါ့နော်ဆိုတော့ပတ်စံရှာတာလည်းဖြစ်နိုင်တယ်တခြားလို့လောက်တာလည်းဖြစ်နိုင်တယ်တခြားလူမှုရေးစီးပွားရေးနဲ့ပတ်သက်ပြီးတော့လည်းဖြစ်နိုင်တယ်ပေါ့ဒါအောင်ဆိုလို့ချင်းဖြစ်ပါတယ်သူကကိုယ့်ကိုမချစ်လို့မဟုတ်ဘူးနော်ကိုကလည်းသူ့ကိုမချစ်လို့မဟုတ်ဘူးနော်အချိန်တွေအကြောင်းတရားရဒီကျွန်တော်တို့ family life ကိုမတွားနိုင်ဘဲနဲ့တခြားစီးပွားရေးကိစ္စလုပ်နေရတာမျိုးတွေလူမှုရေးကိစ္စတွားနေရတာမျိုးတွေဆိုလို့ချင်းဖြစ်တယ်
ဥမာအဖြစ်ပြောမယ်ဆိုကိုယ့်ယောက်ျားတနေတကြီးကိုသွားပြီးတော့အလုပ်လုပ်ရတာမျိုးတွေကိုသွားအလုပ်လုပ်ရတာမျိုးတွေရေချမ်းမြေချခွဲခွာပြီးတော့အနေထိုင်ရတာမျိုးတွေကိုဆိုလိုခြင်းဖြစ်ပါတယ်အိမ်တော်ကြီးကိစ္စကိုဆိုလိုခြင်းဖြစ်တယ်နောက်တစ်ခါဘုံနဲ့ရေးရကိစ္စအိမ်နဲ့ပတ်သက်လာရင်တော့ကျွန်တော်တို့တနေငွေတွေသားသမီးတွေဟာကံကောင်းမှုကောင်းတွေရရှိမဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်ဘလို့ကံကောင်းမှုကောင်းတွေရရှိလာလဲဆိုရင်မိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီထောက်ပံ့နေလောက်ပေါ်ကံပတ်တွေဆီရနေစဉ်ကျွန်တော်တို့အကြံကောင်းဉာဏ်ကောင်းပေးမှုတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်။လက်စားတို့ကိုကြန့်ကြာနေတဲ့လူတွေလုပ်ငန်းပိုစီရှင်တိုးဖို့အတွက်ကြန့်ကြာနေတဲ့လူတွေအတွက်အချိန်ကာကောင်းဖြစ်လာနိုင်မယ်။ဒါကြောင့်မလို့ကျွန်တော်တို့ဝန်ထမ်းတွေနဲ့ပတ်သက်ပြီးသတင်းစကားကောင်းကြားသိရမဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်လို့ကိုယ့်အတွက်ဝမ်းသာစရာတစ်ခုခုကြုံတွေ့လာမဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်တယ်လို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးချင်ပါတယ်။အဲဒီတလာတာမှာကျွန်တော်ဒီအချိန်ရေးတွေ၊ကျန်းမာရေးတွေ၊အိမ်တော်ရေးတွေ၊ငွေကြေးတွေအကိုပိုင်လုပ်ငန်းတွေဟောပြီးွားပြီဆိုရင်တော့ကျွန်တော်တနင်္လာသားသမီးတွေအတွက်ဆက်သွားအောင်နော်။တနေ့လာသားသမီးတွေကျွန်တော်တို့လာမဲ့တက်လာတာမှာစေတနာဝိဒနာဖြစ်တတ်တယ်ကိုယ့်ဘက်ကကောင်းသိခြင်းနဲ့ဆန္ဒနဲ့ပြောဆိုတာတွေကိုယ့်ဘက်ကဂရုစိုက်မှုတွေကိုယ့်ဘက်ကဖိမမှုတွေဟာတစ်ဖက်သားကိုယ်ပြန်လဲပြီးစော်ကားလို့ဖြစ်တတ်တယ်ဆိုတာလူယုံတက်လို့တည်တယ်ဆိုတဲ့အပိုင်းခြားကိုဖော်ပြထားတယ်ဒါကြောင့်မလို့အရန်ယုံကြည်မှုလွန်ကဲတာမျိုးတွေရှောင်ကြဉ်ရမယ်နော်ချစ်လို့ပဲဖြစ်ဖြစ်မုန်းလို့ပဲဖြစ်ဖြစ်လူယုံတက်လို့တည်တတ်တဲ့အတွက်ကြောင့်မလို့လူတစ်ဖက်သားကိုယုံကြည်မှုထိုက်တက်လောက်ပဲထားပါဒီအချိန်ဒီပိုင်းခြားမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးပြောရရင်အလိန်ခံထိတာမျိုးတွေလည်းဖြစ်လာနိုင်တာပေါ့နော်အဲ့တော့ကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ဝန်ထမ်းပြဿနာဝန်ထမ်းအခက်အခဲလက်အောက်ငယ်သားပြဿနာလက်အောက်ငယ်သားအခက်အခဲတွေတွေ့ကြုံလာရတတ်တယ်။လုပ်ငန်းတွေမှာကိုယ့်ရဲ့လက်အောက်ငယ်သားတွေကိုယ့်ရဲ့အလုပ်သမားတွေအချင်းချင်းရန်ဖြစ်တာမျိုးစကားများတာမျိုးတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခိုကတ်တာမျိုးတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စထင်ထားတဲ့ရောက်ထင်ထားတဲ့လောက်ခီးမရောက်ပဲဖြစ်ပေါ်တတ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီတနေ့လာသားသမီးတွေ10လပိုင်းမှာလက်အောက်ငယ်သားအကျိုးပေးမှုအပ္ပဏအနေပါတဲ့အချိန်ဒီပိုင်းခြားတစ်ခုကြုံတွေ့လာတတ်တယ်။ဒါကကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ကိုယ့်ရဲ့မိသားစုကိစ္စရောထွေးပြီးလှုပ်ဆောင်တာမျိုးရှောင်ကျဉ်တတ်ပါတယ်။ဒါကြောင့်မလို့မိသားစုရေးရာတွေကိစ္စတွေအလုပ်ငန်းမှာပါလာပြီဆိုရင်လုပ်ငန်းမှာမလိုလားအပ်တဲ့ပြဿနာတွေဖြစ်ပေါ်တတ်တယ်။ဒါလေးကိုတော့နည်းနည်းလေးဂရုစိုက်စဉ်းကျင်ဈေးချင်ပါတယ်။နောက်ချက်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လူယုံလူရင်းတွေအကုပ်ပေါ်တစ္ဆာပေါက်တာမျိုးတွေသူတို့နဲ့ငွေကြေးကိစ္စညှင်းခေါ်တာမျိုးတွေနားလည်မှုတဘောထားချင်းကွဲလွဲတာမျိုးတွေကိုယ့်ရဲ့နာမည်ကိုအလွဲသုံးစားလုပ်တာမျိုးတွေနော်သူတို့ရဲ့လောဘသူတို့ရဲ့မောဟတွေနဲ့အဲကိုယ့်ရဲ့ဒီစိတ်စိတ်တနာတွေနဲ့အကျိုးမပေးတာမျိုးတွေတွေ့ကြုံလာတတ်တယ်ဒါလေးတော့နည်းနည်းလေးဂရုစိုက်ဈေးချင်ပါတယ်ဒါကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ဘက်ကမှန်တယ်ထင်ရင်လည်းစွတ်ဆက်ပြီးတော့ပြောနေလို့မရဘူးတစ်ဖက်သားကိုယ့်ကိုအမြင်ဆောင်တာအမြင်မကြည်လင်တာကိုယ့်ရဲ့နာမည်တွေဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့မကောင်းကြောင်းတွေတခြားလူတဦးတယောက်ကိုတောပြီးတော့အတင်းပြင်းပြောဆိုတာမျိုးတွေငွေကြေးကိစ္စနဲ့ပတ်သက်ပြီးမဟုတ်မှန်တဲ့တင်လွှင့်တာမျိုးတွေကြားသိရတတ်တယ်ဒါဆိုလို့ရှိရင်တယောက်နဲ့တယောက်အငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးဘာပဲဖြစ်ဖြစ်အမြင်မကြည်လင်မှုတွေဖြစ်ပေါ်တတ်တယ်ပေါ့နော်ဒါကတော့ဆယ်လပိုင်းအတွက်ဟောခြင်းဖြစ်ပါတယ်။ကျမကြီးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့ဆယ်လပိုင်းမှာကျွန်တော်တို့တနေ့လာသားသမီးတွေဟာဥကောင်းပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အပိုင်းတွေအားနေပါတယ်။ဥမာကျွန်တော်ခေါင်းထိုးတာမျိုးခေါင်းကိုက်တာမျိုးတွေးထိုးတာမျိုးပေါ့အစားတစ်ပြုတ်နော်။အာယုံကြောပိုင်းနဲ့ပတ်သက်ပြီးတော့အားနေတယ်။ဥကောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အားနေတယ်။ဒါကြောင့်မလို့ဥကောင်းထိကိုက်တန်ရရတာလည်းဖြစ်နိုင်တယ်။ခေါင်းထိုးခေါင်းကိုက်မူးမောအစားတစ်ပြုတ်ဒီလိုအပိုင်းကဏ္ဍတွေမှာအမှန်တန်အားနေနေပါတယ်။ငကုံကလေးကဒီလိုမျိုးဖြစ်တတ်တဲ့လူမျိုးဆိုရင်တော့နည်းနည်းလေးဂရုစိုက်ဆင်ခြင်းမဲ့ဆိုပုံမှုပြီးတော့တောင်းပန်ပါလိမ့်မယ်တနေ့လာသားသမီးတွေအချိန်ကြီးကိစ္စရည်နဲ့ပတ်သက်တဲ့အပိုင်းမှာတော့ကြာနေတဲ့ကက်ကဒလဘာကက်ကြာနေတဲ့အတွက်ကြောင့်တော့အမတန်အားကောင်းနေတဲ့အချိန်ကြီးပိုင်းခြားတစ်ခုအမတန်စမ်းပွင့်နေတဲ့အချိန်ကြီးပိုင်းခြားတစ်ခုလို့ပဲသုံးသပ်ပြီးတော့ဟောကြားပေးပြသည်မပြေလေတဲ့အချိန်ကြီးတွေပြန်လဲပြီးတော့အဆင်ပြေလာနိုင်တယ်နော်အဆင်မပြေတဲ့အချိန်ကြီးတွေလည်းပြန်လဲပြီးတော့အဆင်ပြေလာနိုင်တယ်ညော်လေးစောက်စားနေတဲ့ကိုယ့်ရဲ့ချစ်သူကိုယ့်စီပြန်လာမလားဆိုတဲ့လူတွေပြန်လဲပြီးတော့သူနဲ့ဆက်သွယ်ရတာမျိုးတွေပြန်လဲပြီးတော့ contact မိတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်တို့တော့ကိုယ့်ရဲ့စမ်းပွင့်မှုကိုယ့်ရဲ့မျက်နှာပွင့်မှုတွေကြောင့်တော့အခြေအကိစ္စမှာပြဿနာအရှုံးရှင်အနေငယ်တော့ဖြစ်နိုင်တယ်ဒါကြောင့်မို့တနေ့လာသားသမီးတွေစမ်းပွင့်နေဆိုပြီးလှုပ်ရှင်တိုင်းကြီးစွတ်မလှုပ်ပါနဲ့ကိုယ့်ချက်သူနဲ့ကိုယ်နဲ့ကြားထဲမှာမလိုလားအပ်တဲ့တန်လျာဖြစ်စရာတွေဖြစ်ပေါ်လာတတ်တယ်စမ်းပွင့်နေမတော်ကစမ်းပွင့်နေဟိုဟာလဲ ECQ ဒီဟာလဲ ECQ တွေမလှုပ်ပါနဲ့ကိုယ့်ရဲ့မိမိရဲ့ချက်သူမိမိပေါ့တန်လျာစိတ်ညားသွားတတ်တယ်ကောင်းတော့ကောင်းတယ်အရန်ကောင်းလို့အကြီးဝါပြီးတော့အနေတိုင်းမတက်ဘူးဆိုရင်အခြေအကျကိစ္စပါကျွန်တော်ဆက်ကျင်ဘက်ကံမကောင်းခြင်းပြန်လဲပြီးတော့ရရှိမှကြောက်လို့အဲ့ဒီပွင့်နေတဲ့စမ်းအဲ့ဒီကောင်းနေတဲ့ကံလေးတွေကိုအတုံးချပြီးတော့ကောင်းတဲ့ဘက်ကိုဥတည်ပြီးသွားပါလို့ကျွန်တော်နေတုံးတက်ပြီးတော့ဟောကြားပေးချင်ပါတယ်နော်အိမ်တော်ကြီးကိစ္စတွေမှာတော့လုပ်ငန်းကိစ္စတွေငွေကြေးကိစ္စတွေမှာအငင်းကုန်လေးတွေဖြစ်ရတတ်ပါတယ်ကိုယ့်ရဲ့အိမ်တော်ဘက်နဲ့လည်းဖြစ်နိုင်လို့ကိုယ့်ရဲ့မိသားစုဆွေမျိုးသားချင်းတွေနဲ့လည်းဖြစ်နိုင်ပါတယ်ဒါကြောင့်မလို့လုပ်ငန်းကိစ္စငွေကြေးကိစ္စနဲ့ပတ်သက်လာပြီဆိုရင်အိမ်သူအိမ်သားမိသားစုတွေနဲ့ပတ်သက်ဆက်နေပြီဆိုရင်အဆကောင်းမှအနောက်တိတ်တာဆိုတဲ့အတိုင်းပဲစလာကလေးကရှင်းရှင်းလင်းလင်းလှုပ်ဆောင်ဖို့အတွက်လိုအပ်ပါတယ်မရှင်းမရှင်းလှုပ်ဆောင်ထားတဲ့ပြဿနာတွေဟာမကြခင်မှာ
မိသားစုဝင်ချင်းငွေကြီးကြေးကိစ္စလုံငန်းကိစ္စတွေနဲ့ပတ်သက်ပြီးစကားများတာမျိုးအထင်လွဲရတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်။ဒါကြောင့်မလို့မိသားစုဆွေမျိုးတွေနဲ့လုံငန်းကိစ္စပတ်သက်တဲ့အခါငွေကြီးကိစ္စပတ်သက်တဲ့အခါမှာတနင်္လာသားသမီးတွေရှင်းရှင်းလင်းလင်းလှုပ်ဆောင်မှုတွေလိုအပ်တယ်။ပြက်ပြက်သားသားလှုပ်ဆောင်မှုတွေလိုအပ်ပါတယ်။ကိုယ့်ရဲ့အားသာမှုပြီးသွားတဲ့အခါကျရင်ကိုယ့်ရဲ့ဒီယုံကြည်မှုတွေကကိုယ့်အတွက်ပြန်လည်ပြီးတော့ဒုက္ခဖြစ်တတ်ပါတယ်။ဒါကြောင့်မလို့အဆအဆရဂယုစိုက်ဆင်ခြင်းတောင့်တနေထိုင်ပါလို့အကြံပြုချင်ပါတယ်။တနင်္လာသားသမီးတွေကျွန်တော်ဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်။ဝန်ထမ်းတွေအမှန်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။အထက်လူကြီးတွေရဲ့ကူညီပေးမှခြင်းလုပ်ငန်းခွင်နဲ့ပတ်သက်ပြီးအသိပညာအသက်ပညာအသစ်တွေတင်ကြားစီးပူးခွင့်ရရှိမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်လို့အထက်လူကြီးတွေနားလည်မှုသဘောထားချင်းကွဲလွဲနေတာတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအဆင်မပြေဖြစ်နေတာတွေပြန်လည်ပြီးတော့အဆင်ပြေတက်မြက်လာမဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဆယ်လပိုင်းမှာအလုပ်ထွက်ဖို့အတွက်စဉ်းစားနေတဲ့ကျွန်တော်ရဲ့မိတ်ဆွေအပေါင်းအသင်းညီကိုမောင်နှမများဆယ်လပိုင်းတစ်လလောက်စောင့်ကြည့်ပါဦးကိုယ့်ရဲ့လက်ဝအကောင့်ဘက်ကိုပြန်လည်ပြီးတော့ရရှိလာနိုင်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့အလုပ်အပြောင်းအရွှေ့ကိုမြန်မြန်ဆန်ဆန်မပြုတ်လောက်ပါနဲ့အောင်ဆယ်လပိုင်းတစ်လလောက်ဒီခံပြီးတော့လုံဆောင်လိုက်တာကိုယ့်အတွက်ဘာမှတော့အကျိုးရောက်သွားမှာမဟုတ်ပါဘူးဒါကြောင့်မလို့အလုပ်ထွက်မယ်အလုပ်ပြောင်းမယ်အဲဆက်ပြီးဒီလိုစဉ်းစားထားတဲ့လူတွေတစ်ချက်လောက်တော့ပြန်ပြီးတော့စဉ်းစားသုံးသပ်ပါဦးလုပ်ငန်းကကောင်းတဲ့ဘက်ကိုပြန်လည်ဦးတည်နေတဲ့အတွက်ကြောင့်မလို့ကိုယ့်ဘက်ကထွက်မယ်ဆိုလို့ရှိရင်ကောင်းတဲ့အချိန်မှာထွက်လိုက်လို့ဖြစ်သွားမှာဆိုလို့မိမအာဒီမိန်ကလေးပြပြယောက်ျားလေးပြပြပေါ့နော်အဆအဆရာယူဆိုင်ဆင်ကျင်ပါလို့ကျွန်တော်နေနဲ့တုံးတက်ပြီးတော့ဟောကြားပေးချင်ပါတယ်။တော့အင်္ဂါသားသမီးတွေအတွက်ဆက်သွား။အင်္ဂါသားသမီးတွေကြာနေတဲ့ကိုယ်ပိုင်လုပ်ငန်းကိစ္စရင်းနဲ့ပတ်သက်ပြီးဟောကြားပေးချင်ပါတယ်။ကိုယ်ပိုင်လုပ်ငန်းမှာရောင်းပန်းဝယ်ပန်းအားကောင်းလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့လုပ်ငန်းကိစ္စတွေခါတိုင်းလာတဲ့တခါတိုင်းနှစ်တွေတဲ့အကျိုးထူးမှုကောင်းနေအကျိုးကျေးဇူးကောင်းနေအောင်မြင်မှုကောင်းနေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ကောင်းမြစည်းနဲ့ပတ်သက်ပြီးရတော့ပြောဆိုတဲ့အခါမှာကိုယ့်ရဲ့ဩဇာအာဏာအာကောင်မှုတွေကြောင့်ရောင်းမထွက်တဲ့ကောင်းမြစည်းတွေရောင်းထွက်တာမျိုးအဲဒီကျွန်တော်တို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးမိတ်ဆွေအပေါင်းအသင်းအတစ်ကျွန်တော်ရရှိတာမျိုးကိုယ့်ဘောအကျိုးပြုတဲ့လုပ်ငန်းဖက်တွေနဲ့ပူးပေါင်းပြီးလှုပ်ဆောင်တာမျိုးတွေကြောင့်လုပ်ငန်းကိစ္စတွေမှာအမတန်အားကောင်းနေတာအင်္ဂါသားသမီးတွေပဲဖြစ်ပါတယ်နောက်ဆုံးရောင်းမထွက်တဲ့ပစ္စည်းကိုပြောလိုက်ရောင်းထွက်တာမျိုးပေါ့နော်အတူတူပဲကတော့အင်္ဂါသားသမီးပွဲစားတွေရှိတယ်ဆိုရင်တော့ပုံမှုပြီးတော့အလုပ်ဖြစ်မယ်။ဘာလဲဆိုကိုယ်ပစက်နဲ့ပြောရောင်းထွက်နေတာပေါ့နော်။အဲ့တော့ကိုယ်ပဲလုပ်ငန်းလုပ်နေတဲ့ပွဲစားတွေရှိတယ်ဆိုလို့ရှိရင်ပွတ်တဲ့ပြီပဲနော်။အဲ့တော့ဟိုဘာပြောအရောင်းဝယ်လုပ်နေတဲ့အင်္ဂါသားသမီးတွေရှိတယ်ဆိုလို့ရှိရင်ခါတိုက်တဲ့ရောင်းဝယ်တွေအားကောင်းလာမယ်။အာကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအကောင့်ဘက်ကိုဥတီလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ဒါကြောင့်မလို့ကိုယ်ပဲလုပ်ငန်းတွေမှာကံကောင်းမှုရရှိတယ်လို့ကျွန်တော်အနေနဲ့တောင်းတပြီးတော့ဟောကြားပေးချင်ပါတယ်။တစ်ခါမှငွေတီးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်ဘာပြောချင်လဲဆိုတော့အကျွေးမပေးပါနဲ့ဈေးရောင်းကောင်းတယ်အကျွေးပေးတယ်ဆိုရင်တော့ဈေးတာရောင်းကောင်းတာခင်ဗျားတို့ငွေရပါမဟုတ်ကျွန်တော်ပြောချင်တာကိုယ့်လက်ထဲမှာငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့လက်လွတ်စပယ်သုံးဆွဲတာမျိုးကြီးငားတာမျိုးအကျွေးပေးတာမျိုးလုံးဝလုံးဝမလုံဆောင်ပါနဲ့ဘာဖြစ်လဲဆိုတော့ငွေပြန်ရဖို့အတွက်ကြံ့ကြလို့ပါနော်ရှိနေတဲ့လုပ်ငန်းအောင်ပဲဖိစီးပြီးတော့လုပ်ပါနောက်တဲ့လုပ်ငန်းကိစ္စအစ်တတွေကိုရင်းနှီးပြီးတော့လုံဆောင်မယ်ဆိုရင်တော့ကျွန်တော်ကတော့ဟိုတော့မပေးဘူးဘာလို့ဆိုငွေပြန်ပေါ်ဖို့အတွက်အားနည်းတယ်လုပ်ငန်းအရအောင်မြင်မှုရှိရဲ့တို့တော့ငွေကြီးရတော့ငွေပြန်ပေါ်ဖို့တော်တော်နည်းနည်းကြံ့ကြတယ်။အဲသူ့ရဲ့နမိတ်ပုံရဲ့နှစ်ခုကိုချိန်ကြည့်တဲ့အခါမှာအဲလုပ်ငန်းမှာငွေကြီးကိစ္စတွေလုံးလေပြီးတော့ကိုယ်အနေနဲ့အမျက်ဆုံးမရဘဲနဲ့လုပ်ငန်းတိုးတက်မှုအားတွေအားကောင်းလာတာကိုဆိုလိုခြင်းဖြစ်ပါတယ်။ကျွန်တော်အရင်တော့ကတသိန်းရင်းလာတယ်ဒါပေမဲ့ဆယ်လပိုင်းမှာပတ်စံတော့ပြန်မပေါ်ဘူးဒါပေမဲ့ကိုယ့်ရဲ့ကွန်ပျူတာက3သိန်းဘူး4သိန်းဘူးဖြစ်နေတာမျိုးပေါ့ငွေမပေါ်ဘဲလုပ်ငန်းအောင်မြင်တာမျိုးကိုဆိုလိုခြင်းဖြစ်တယ်။ဒါကြောင့်မလို့ငွေကြီးအကျက်သေးတွေနဲ့အနေငယ်ကြုံတွေ့လာတတ်တယ်ကျွန်တော်တခုမှကျင်လာတော့ငွေကြီးကိစ္စမှာတော့ကိုလဲသူများစီမှာငွေတော့မချီးနဲ့ကိုလဲသူများကငွေမချီးနဲ့အဲ့ဒီအချီးငားတွေကလွတ်အောင်ရှောင်နိုင်အောင်ကောင်းစောလဲအင်္ဂါသားသမီးတွေနော် Okay ကျမကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့ဆက်ဟောကြအောင်ကျွန်တော်ကျမကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအင်္ဂါသားသမီးတွေဘာအားနည်းလို့လို့ပြောမယ်ဆိုရင်အဓိကကတော့အသက်ကြီးရွယ်အိုးနော်အသက်ကြီးရွယ်ဆိုတော့ကျွန်တော်အသက်ကြီးတဲ့လူတွေနော်လူကြီးယောဂါတွေနည်းနည်းအားနည်းပါတယ်နော်လူကြီးယောဂါဆိုတာကျွန်တော်အသက်ကြီးလိုက်ဖြစ်တယ်ဖြစ်တာရှိတယ်တွေးတူလို့စီးကျူလို့ကြာနှလုံးလို့အဆုတ်လို့ဒီလိုမျိုးအပိုင်းနေပါတော့တက်ကြီးရွယ်ဦးတွေနည်းနည်းလေးအင်္ဂါသားသမီးတွေအရှိတယ်ဆိုရင်ဂယုစိုက်ပါကျမကြီးညံ့တက်တာမျိုးတွေနဲ့ပတ်သက်ပြီးတော့တွေးကြုံလာတတ်တယ်နောက်တစ်ခါကျွန်တော်တို့ငယ်ရွယ်တဲ့လူတွေပဲဖြစ်ဖြစ်အသက်ကြီးတဲ့လူတွေဖြစ်ဖြစ်ဖြစ်နိုင်ခြင်းအများဆုံးကတော့ကျွန်တော်တို့အရေးပြားပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ပြဿနာဖြစ်ပါတယ်အရေးပြားရတာနာတာဝတ်ချက်တိတ်တိတ်ပေါက်တာအပူကန်တာစသဖြင့်ဒီလိုအရေးပြားပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့နည်းနည်းလေးအားနေတယ်။ဒါကြောင့်မလို့ကိုယ့်ရဲ့အရေးပြားကိုကိုအထူးဂရုစိုက်ဖို့တဲ့လိုအပ်တယ်လို့ကျွန်တော်အနေနဲ့အကြံပြုပေးခြင်းဖြစ်ပါတယ်။ဒါကတိတ်ကြီးမားလာတဲ့ယောဂါတော့မဟုတ်ပေမဲ့လည်းတချို့ဝတ်ချက်တွေရပ်ပေါက်လာရင်အလှပြတ်သွားတာမျိုးတွေလည်းဖြစ်နိုင်တယ်နော်။ဟိုမှာအပူကန်လာမယ်ဆိုလို့ရှိရင်လည်းအပူအကျိတ်တွေဒီလိုမျိုးတွေဖြစ်လာနိုင်တယ်။အရေးပြားပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဂရုစိုက်အစာမားသွားပြီးတော့အလက်ကျစ်ဖြစ်တာလည်းဖြစ်နိုင်တယ်
အရေးကြားပိုင်းတွေမှာအားနေတယ်အဲ့ဒါလေးနဲ့ခင်ဗျာဇာကိုယ့်ရဲ့ဒီအိမ်မှာရှိတဲ့တက်ကြီးရွယ်အိုတွေကျမ်းမာရင်နဲ့ပတ်သက်ပြီးတော့ကိုယ့်ဘက်ကအထူးကယူဆိုင်ပေးဖို့အတွက်လိုအပ်တယ်တက်ကြီးရွယ်ကိုကျမ်းမာရင်နဲ့ညံ့တတ်တယ်အင်္ဂါသားသမီးရှိတယ်ဆိုရင်ပြောပြတာပါနော်အင်္ဂါသားသမီးတွေနောက်တစ်ခါကျွန်တော်အခြေအကျိစရည်နဲ့ပတ်သက်တဲ့အပိုင်းမှာကြားနေတဲ့ကတ်က The Magician ဆိုတဲ့ကတ်ကြားနေတယ်။အပြောင်းလဲများစွာနဲ့ကြုံတွေ့ရတတ်ပါတယ်။မတင်မထားတဲ့အပြောင်းလဲတွေအပြောင်းလဲဆိုတာကောင်းတော့ပြောင်းလဲခြင်းလည်းဖြစ်နိုင်တယ်ဆိုးတော့ပြောင်းလဲခြင်းလည်းဖြစ်နိုင်တယ်။မိမိတို့အဖြစ်ပြက်ကအမှန်တမ်းမြန်တယ်။အခုဒီနေ့ရွှေမနက်ပံငွေဖြစ်ခြင်းဖြစ်နေတာမျိုးပေါ့။ဒီနေ့အခြေအကျိစကံကောင်းဝင်မယ်မနက်ပံငိုခြင်းငိုနေရတာမျိုး။ဒါကြောင့်မလို့ကျွန်တော်အင်္ဂါသားသမီးတွေအခြေအကျိကလာမယ့်ဆယ်လပိုင်းမှာအမှန်တမ်းခံမှန်းရခက်တယ်။ဆိုတော့ဒီနေ့စကားများပြီးတော့မနက်ဘက်ပြန်အစဉ်ပြေခြင်းနဲ့ပြည်နေတယ်မနက်ဘက်စကားများပြီးတစ်ဘက်ကပြန်ပြီးတော့အစဉ်ပြေခြင်းနဲ့ပြည်နေတတ်တယ်ဆိုတော့သူတို့အချစ်ကြီးကအရင်အပြောင်းလဲမြန်တယ်အသိန်းဆောင်မခံဘူးအဲပြီးရခါကျတော့တယောက်နဲ့တယောက်ဘယ်လိုခေါ်မလဲနားလည်းမှုသဘောထားချင်းညှိနှိုင်းရတာအမှန်တန်ခက်တယ်ဒါကြောင့်မလို့လာမယ့်ကျွန်တော်တို့ဒီဆယ်လပိုင်းမှာအင်္ဂါသားသမီးတွေအချစ်ကြီးကိစ္စကြားထဲမှာတော့နားလည်းမှုသဘောထားချင်းကွဲလဲသွားတာမျိုးကြီးမလုပ်ပါနဲ့ပြန်လည်းညှိနှိုင်းရခက်တယ်ပြန်လည်းတိဆောက်ရခက်တယ်နော်နဂိုတဲ့အမအပြောင်းလဲမြန်နေတဲ့အခြေအကျိစ္စကိုဖျက်တမ်းနေရတဲ့အချိန်မှာတရားနဲ့တရားနားလည်မှုကွဲလဲသွားမယ်ဆိုလို့ရှိရင်ပြန်တီဆောက်ဖို့အမတန်ခက်ခဲတယ်အမတန်နောက်ကျတတ်တယ်ဒါကြောင့်မလို့တရားနဲ့တရားနားလည်မှုအတက်နိုင်ဆုံးယူဖို့အတွက်လိုအပ်တယ်အဲချစ်သူကဒီနေ့ကိုယ်ကိုစိတ်ကောက်သွားတယ်ကွာစကားမပြောဘူးဘလော့သွားတယ်မနေ့ကညဘလော့ပြန်ဖြီးနေတာမျိုးအဲ့ဒါကြောင့်မလို့ဘယ်အခြေအကျိစ္စမပြေဘယ်ဆရာစီမမသွားနဲ့သူကသူပြန်အစဉ်ပြေသွားလိုက်တယ်အစဉ်ပြေနေတဲ့အခြေအကျိစ္စကလည်းတတိထာမကြခင်အစဉ်မပြေနိုင်တယ်ကျွန်တော်ပြောချင်တာထူလိုက်မဲလိုက်မဲလိုက်ထူလိုက်ဖြစ်တတ်တယ်အဲ့တော့အချိန်ကုန်ခံပြီးတော့ဘေးဒင်းဆရာကိုပတ်စံပေးပြီးတော့ဘေးဒင်းတွတ်နေတယ်နော်သူ့အတူပြန်အစင်ပြေသွားလိုက်လက်တလုံးမှာအစင်မပြေဘူးမှလားမကြခင်တရက်နှစ်မှာပြန်အစင်ပြေသွားလိုက်မယ်ဘလို့အစင်ပြေမလဲမမေးနဲ့သူ့နီးသူ့ဟာနဲ့သူပြန်အစင်ပြေလိုက်မယ်သူ့နီးသူ့ဟာနဲ့ပြန်ဆက်သွယ်လာလိုက်မယ်မယုံရင်လုပ်ကြည့် Okay အိမ်တော်ကြီးကိစ္စအိမ်တော်ကြီးကိစ္စမှာတော့အင်္ဂါသားသမီးတွေအဟောင်းတွေကနေအစ်စ်ဖြစ်အစ်စ်တွေကနေအဟောင်းဖြစ်မဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်တက်နာဟောင်းနေအတ္တပြန်ဖြစ်လာမယ်အတ္တတရားဟောင်းဖြစ်လာမယ်တက်နာဟောင်းကိစ္စဟောင်းလူဟောင်းတွေကြောင့်စိတ်ညစ်ရမယ်စိတ်လျှော့ရမယ်နော်အဲကိုယ့်ရဲ့အိမ်တော်ရင်းမှာရှိနေတဲ့အရင်တော့ဖြစ်ခါဘူးတဲ့တက်နာဟောင်းပြန်လည်းဖြစ်မယ်ဟမ်နော်အဲပြီးတော့ကိုမချင်းမနစ်တက်တဲ့လူနဲ့မဆုံချင်းပြန်ဆုံးမယ်ဒီလိုလူဟောင်းမိတ်ဆွေဟောင်းအပေါင်းအသင်းဟောင်းကိစ္စဟောင်းပြဿနာဟောင်းပြန်လည်းပြီးတော့ပေါ်ပေါလာတက်တယ်ဟောင်းတွေကနေတစ်ဆင့်စိတ်ညစ်စရာတွေစိတ်ရှုပ်စရာတွေကိုပေးလာတက်တယ်ဒါလို့တော့အင်္ဂါသားသမီးတွေဂရုစိုက်ဖို့အတွက်လိုအပ်တယ်နောက်ကမိသားစုရေးရကိစ္စနဲ့ပတ်သက်ပြီးတော့တရင်စကားကောင်းကြားသိရတယ်မိသားစုရေးရဆိုတော့ကိုယ့်ရဲ့အဖေမိကိုယ့်ရဲ့ညီကောင်မောင်နှမတွေနဲ့ပတ်သက်တဲ့အပိုင်းပြောတာကိုယ့်ရဲ့ဒီဘက်ကအိမ်တော်ဘက်နဲ့ပတ်သက်တဲ့အပိုင်းကိုပြောတာမဟုတ်ဘူးနော်ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ညီကောင်မောင်နှမတွေနဲ့ပတ်သက်တဲ့တရင်စကားကောင်းကြားသိရတတ်တယ်နောက်ကကျွန်တော်တို့ဒီအိမ်တော်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အလှူဒန်းပြုလုပ်ရတတ်တယ်မထင်မှတ်ထားဘဲနဲ့အလှူဒန်းပြုလုပ်ရတယ်ကိုယ့်ဘက်ကကြိုတင်ကြံစီထားတာမဟုတ်ဘူးမထင်မှတ်ထားဘဲနဲ့အလှူဒန်းဟိုနေဒီဖြစ်စီများဒီဖြစ်စီပေါ့နော်ကုတ္တအလှတန်းနေမကြခဏဆိုလို့ပြုတော့တတ်တယ်ဥမာလမ်းသွားရင်းနဲ့ကိုယ့်အကောင်ကိုကြုံကြိုက်ခဲ့ပြီးတော့ဖုံကြီးဖက်နှက်ပြက်နေလို့ဖုံကြီးဖက်နှက်ဝယ်ပေးလိုက်တာလေဒါဟာအလှတန်းတစ်ခုပဲနော်ဆိုတော့မထင်မှတ်ထားပဲနဲ့လှူတဲ့အလှတန်းပေါ့ဂျီစူးထားတဲ့အလှတန်းမဟုတ်ဘူးပေါ့အဲ့ဒါပုံမို့ပြီးတော့ကုတ္တကုတ္တရသေးပါလေအဲနောက်တစ်ခါကျွန်တော်တို့အလောက်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးတော့အိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးနှစ်ယောက်ကြံကိုပြောတာလေရောမရောအလောက်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးထိုက်တဲ့လောက်အားကောင်းမှုရောရရှိပါမယ်ငွေကြီးချင်းကိစ္စကံကောင်းမှုရောရရှိပါမယ်ခဏကျွန်တော်ပြောတယ်ကိစ္စဟောင်းပြဿနာဟောင်းနေတော့ပြန်နေပြီးတော့အစပေါ်လာတာမျိုးတွေတော့လုတ်ကဲအောင်မဟုတ်ဘူးဆဲလာပိုင်းမှာတော့အဟောင်းတွေကလည်းတစ်ပြန်ဖြစ်လာမယ်အစအရာရာဂိမ်းဆိုင်ပါအဥမာပြောမယ်ဆိုရင်တော့ဖောက်ပြန်ထားတဲ့ယောက်ျားရှိရဆိုရင်ဒီဆဲလာပိုင်းမှာပြန်လဲဖောက်ပြန်တတ်တယ်ပေါ့ဗျာဒါအောင်ဆိုလိုခြင်းဖြစ်တယ်ခါကျကျွန်တော်တို့ဒီဟိုဒုံးဝေးတွေမှာကြောက်လို့ဆရာခဲပြောလိုက်တာโอเคကျွန်တော်တို့လာမယ့်ဆဲလာပိုင်းမှာဝန်ထမ်းတွေနဲ့ပတ်သက်တဲ့အပိုင်းခြားဖြစ်ပါတယ်ဒီဆယ်လပိုင်းမှာကျွန်တော်အင်္ဂါသားသမီးဝန်ထမ်းတွေဟာကျွန်တော်တို့ကိုနဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့တဟဆာတာမတက်မှုကြီးလုပ်ငန်းလုပ်တဲ့အခါမှာကိုယ့်ရဲ့ကျန်းမာရေးကြောင့်ကိုယ့်ရဲ့ဒီအားနည်းမှုကြောင့်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးပြက်ကွက်တာဟိုမှာခွင့်ယူရတာမျိုးပေါ့နော်ကျန်းမာရေးမကောင်းလို့ခွင့်ယူရတာဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့လူမှုရေးကိစ္စကြောင့်မလွဲတာမဆောင်တာခွင့်ယူရတာပဲဖြစ်ဖြစ်လစာပုံမှန်ရရှိမမဟုတ်ပေါ့ဥမာတသိန်းရနေတဲ့လူက8000ပဲရရှင်ရမယ်နော်လာမယ့်ဆယ်လပိုင်းမှာပေါ့နော်ဒီလိုလေးတော့ဖြစ်တတ်တယ်အလောက်ရဲ့ဖိုင်ချတာမျိုးအလောက်ရဲ့ပြစ်ဒဏ်ပေးတာမျိုးတွေနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးမပြတ်မကွက်လှုပ်ဆောင်ပါတည်တည်ချာလှုပ်ဆောင်ပါလို့ကျွန်တော်အနေနဲ့မှားချင်တယ်နောက်တစ်ခါကိုယ့်ရဲ့လုပ်ပေါ်အကြိုက်ပတ်နဲ့ကိုယ်နဲ့ဓာတ်ထဲမှာနားလည်မှုတဘောထားချင်းကွဲလွဲတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်လုပ်ပေါ်အကြိုက်ပတ်ဆိုတာတော့တကယ်အရင်နေ
ကိုယ်နဲ့ပြောမနာဆုံမနာလက်ဖက်ဖက်ပေါင်းတဲ့လူတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အငင်းပွားပြီးတော့တယောက်နဲ့တယောက်မခေါ်မယက်နိုင်ထိဖြစ်သွားနိုင်တယ်။ဒါကြောင့်မလို့ဂျားလူတွေးခွဲစကားပြောချင်းခံရတတ်တယ်။ကိုယ့်ရဲ့ချစ်ခင်တဲ့လူတွေကိုယ့်နဲ့ခင်မင်ရင်းနှီးတဲ့လူတွေတွေးခွဲအောင်တယောက်နဲ့တယောက်တွေးထိုးတာစတဲ့ပြောပါတော့ဒီလိုလေးတွေတွေးကြုံလာတဲ့အကြောင်းလုပ်ငန်းခွင်မှာခလောက်ဆန်တဲ့လူအတင်းပြင်းပြောတဲ့လူတွေကြောင့်နည်းနည်းလေးစိတ်ညစ်စိတ်ချော့ရတယ်ပတ်သက်ပြီးတော့တွေးကြုံလာတတ်တယ်။ဒါဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ပြောချင်းဖြစ်ပါလိမ့်မယ်။ကိုယ့်ရဲ့ကောင်းကွက်ကိုမပြောဘဲနဲ့ကိုယ့်ရဲ့မကောင်းကွက်ကိုဖော်ထုတ်ပြီးတော့ပြောတာမျိုးဆိုလိုခြင်းဖြစ်တယ်။ဒါခါလေကြာတဲ့တယ်ပါအဲ့လိုလူတွေကလုပ်ငန်းမှာကျွန်တော်မဟုတ်လဲအများကြီးရှိပါတယ်နော်ကျွန်တော်မဟုတ်လဲအများကြီးရှိပါတယ်ဒါပေမဲ့အထုကယူဆိုင်ပေါ့နော်ရည်ရွယ်ချက်ရှိရှိကိုကိုယ်လုပ်ပါရည်ရွယ်ချက်ရှိရှိကိုကိုယ်ရုပ်ပါဆိုတော့နည်းနည်းလေးခယူဆိုင်ပေါ့နော်